ငယ်ချင်းတို့အားလုံးပဲမင်္ဂလာပါအနီမတ်အနီမဲကနေပြန်ချူဆူလိုက်ပါတယ်ကျွန်တော်ရဲ့နောက်ဆက်ပေးမယ့်အနီမဲကတော့ဟက်ပရိုဒိုက်စ်ရဲ့အပီဆို4ကနေ17ပဲဖြစ်ပါတယ်အပီဆို4ရဲ့အစမှာကန်ဆစ်ဆိုင်ကိုစံမူတိုင်းတယောက်ကသူ့အရင်တတ်တော်ဆောင်လုပ်ငန်းခဲ့ကသူ့ကိုငကားအစ်တော်မနိုင်လောက်ဘူးလို့ပြောတော့ထောတာထွက်ပြီးအင်းငကားကိုပိုင်းလိုက်လို့အဲ့အဖွဲ့ကသူ့ကိုဖမ်းဆီးကတ
ထချမ်းပိုင်းပြစ်မယ်လို့ပြောတယ်အဲ့နောက်မြောက်သားသွားရဲနဲ့စကားပြောနေခဲ့ကြကတနေ့အရောက်မှာတော့ရှက်လိုက်ကြတယ်တဖက်မှာဂါဘီလည်းငါမိဆန်နဲ့တိုက်ခိုက်နေရင်ကင်ပေါက်ခံလိုက်ရလို့တန်ရရသွားချိန်မှာမိဆာတွေဝိုင်းတာခံလိုက်ရတယ်ဂါဘီလည်းသူ့ရဲ့နင်ဂျူဆုနဲ့ရှက်ဖြုတ်တော့တယ်ဆီမမီရဲ့တဆေခိုင်から抜け出すためにတဖက်မှာစာခီလီလည်းတိုက်ခိုက်ခံရခါနီဂါဘီကဝင်ခဲ့လိုက်တယ်သူလည်းအနောက်ကနေတိုက်ခိုက်ခံရချိန်မှာနောက်တစ်ယောက်ကတက်လိုက်တယ်အဲ့မှာနင်ဂျာမပါရောက်လာကဂါဘီကိုချီကျူးနေတယ်ဂါဘီလည်းသူ့ကိုကယ်တင်ခဲ့တဲ့လူကိုကျေးဇူးတင်လိုက်ကယူဇူရီဟာလည်းဂါဘီကိုမြှုပ်ဆွဲပြီးမဲ့လက်လင်ချိုးခံလိုက်ရတယ်ယူဇူရီဟာလည်းဥပောင်းရအောင်လို့ပြောကသူမဘက်ကသတင်းအချက်လက်နဲ့ဂါဘီရဲ့ခွန်အားကိုလဲရမှာဖြစ်ကြောင်းပြောပြတယ်သူမကမာခီယာနဲ့ပိုးကောင်တွေအကြောင်းကိုဆန်းသက်ထားလို့သိကြောင်းနဲ့တော်ရုံဒုက္ခမပေးကြောင်းပြောပြတယ်အဲ့ဒါနဲ့ဂါဘီလည်းပူပေါင်းလိုက်ကစာခီဒီကတော့အားနေပြီးမိလဲသွားတယ်အဲ့ဒါကြောင့်သူ့ကိုချီပြီးတနေရာကိုပြောင်းရတယ်တဖက်မှာတော့ထူမာဟာတလာထဲနဲ့ဂျမတာဖွဲ့လေးကိုဝင်ရောက်နိုင်ခဲ့ပြီးသူ့ကိုချိုဘဲကိုထောင်ထဲမှာသွားတွေ့ကသူ့မှာလွတ်မြောက်အောင်လုပ်နိုင်တဲ့နည်းရှိကြောင်းပြောပြတယ်။ကျွန်းပေါ်မှာအကောင်ကြီးတွေကိုတွေ့တော့ရှယ်တိုက်ခိုက်ကြတယ်။ဒါပေမဲ့သူတို့လက်နက်တွေပါပျက်စီးကုန်လို့ထွက်ပြေးရင်းနဲ့ထူမာဖမ်းခံလိုက်ရပြီမဲ့ပြန်တိုက်နိုင်ခဲ့ကသူ့ကိုကတက်လိုက်တယ်။သူတို့နှစ်ယောက်လည်းစကားပြောနေတော့ချိုဘဲကအပြစ်ခံလိုက်ရကသူတို့လည်းအဝိုင်းခံလိုက်ရတယ်။ချိုဘဲလည်းတင်းပြီးတော့ရှယ်ကျိတ်တော့တယ်။သူပဲလေငါလုတ်ချင်တာငါလုတ်မယ်ငါကနတ်ဖျားပဲလို့ပြောနေခဲ့တယ်သူကဆက်ပြီးအကောင်လုံးကိုတတ်ပြစ်မှဖြစ်ကြောင်းနဲ့ဒီကောင်ကြီးတွေရှိနေတော့မသေးသေးကရှိမှဖြစ်လို့စေးတွေ့ရင်သူတို့နှစ်ယောက်ပဲတောက်ပြစ်ရအောင်လို့ပြောတယ်သူမကသူတို့တွေ့မဲ့သူတွေကလည်းအကောင်ကြီးတွေကိုတတ်ခဲ့တဲ့လူဖြစ်မှမလို့မလွယ်နိုင်ကြောင်းပြောပြတယ်သူတို့ငငယ်ကဆမ်မူရိုင်းရဲ့သားတွေဖြစ်ခဲ့ပြီးသူ့ဖေရဲ့တခင်ကရဲတိုက်မှာတောတောင်းကြံလို့အဖွဲဖြတ်သိမ်းခံလိုက်ရလို့ဆင်းရဲသွားချိန်မှာအမေကဆုံးသွားခဲ့တယ်အဖေကလည်းသူ့တခင်အတွက်လက်စားချေလို့တည်တံပေးခံခဲ့ရကမိဘမဲ့ဖြစ်သွားပြီးတောင်းစားခဲ့ရတယ်အဲနောက်မှာဓမြတွေနဲ့တွေ့တော့လဲသူ့ကိုကအချိန်လေးကိုနားလဲပြီးအဆင်ပြေအောင်နေနိုင်ခဲ့တယ်နောက်ဆုံးဖမ်းခံရခါနီးမှလည်းသူ့ညီကိုထွက်ပြေးခိုင်းပြီးနောက်မှသူ့ကိုလာခဲ့ဖို့ပြောလိုက်တယ်အာချီသူတွေအနိုင်ရတဲ့ကဘာမှာအချိန်လေးကိုလိုက်လျောညီထွေစာနေနိုင်သူတွေပဲတန်မာကြတာဖြစ်တယ်နောက်တစ်ခါမှတော့စာခီတီရဲ့အိမ်မက်ကနေလန့်နိုးလာကဂန်ဂျီလေသူတို့ဂူတစ်ခုထဲမှလို့ပြောပြကဒီနားကလုံချုံချောင်းပြောပြတယ်။သူမအပြင်ကိုရောက်တော့ဂါဘီကညစာလုံနေပြီးစန်တာကအဝတ်ကိုဖာနေခဲ့တယ်။အဲနောက်ဂါဘီကအစာသွားရှာနေတော့ဒီကျင်းကိုလေးလာခဲ့ပြီးကျင်းကိုဆေးလွတ်လိုက်တဲ့အရှင်ဆာမူရိုင်းတွေဟာပန်းနေဖြစ်သွားလောက်ပြီလို့ပြောတော့စိတ်လီနေကြကစန်တာလည်းဒီကျင်းကတဘာဝလည်းမဆန်၊ဒဏ္ဍာရီလည်းမဆန်ကြောင်းပြောပြတယ်။ညနေရောက်တော့ဂန်ဂျီကစာခီတီကိုမနှက်ကြရင်ကျင်းကနေထွက်သွားဖို့ပြောရင်းနဲ့ထွက်သွားတယ်။ဒါပေမဲ့စန်တာကတော့ဂါဘီကိုထိမ့်မှုဆက်ရှိတင်ကြောင်းနဲ့ကန်းချိန်မာတုံးကနဲ့ကွာခြားသွားလို့သူ့ကိုထိမ့်မှုဆက်ရှိစေချင်ကြောင်းပြောတယ်။တဖက်မှာတန်ဆာကနူဒူဂိုင်းကိုရှုကန်စီမာတနာခံပေးမယ်လို့ပြောရင်လေကြီးစီကိုတော့ပို့လုံနေတော့တမော့ကိုတွေ့တော့အိမ်ပြန်လို့ရပြီပြောနေတော့ရီပွဲလက်လီထွက်လာလို့ပိုင်းရင်နဲ့ထွက်ပြေးနေကနူဒူဂိုင်းလည်းသူငငယ်ကဆမ်မူရိုင်းတွေကသူ့ရမှာပေးတဲ့ဖို့ပြောတော့ခေါ်သွားချိန်မှာတရွာလုံးအသက်ခံလိုက်ရတယ်။သူတို့စံခါလူမျိုးတွေဟာရှုကန်ပင်ရဲ့အမိန့်ကိုမနာခံလို့တပစ်လိုက်ကြတာပဲဖြစ်တယ်။အဲ့လိုနဲ့တမော့ပေါ်ရောက်တော့ခီရှုကပန်းလူသားဖြစ်နေကအကောင်ကြီးရဲ့လက်တွေကထထွက်လာလို့ထပ်ပိုင်းရပြန်တယ်နူဒူကိုင်တို့လည်းအကောင်ကြီးကိုရှင်ဆိုင်ရင်ညနေကျတော့ကမ်းပေါ်ကိုပြန်ရောက်လာတယ်သူတို့လည်းရည်စည်းချောင်းတွေကကျွန်းကိုပဲစီစဉ်နေမှန်းသိသွားကမသိစင်းရရင်တော့အပြင်ထွက်လို့ရမယ့်ရည်စည်းချောင်းကိုရှာတွေ့မှဖြစ်မယ်လို့ပြောတယ်နှစ်ယောက်သားကြီးချိုးလိုက်ကြပြီးနူဒူကိုင်ကမိန်လေးမှန်းသိသွားတော့ရှက်နေတယ်တန်ဆာလည်းအဝတ်ကိုပြန်ဝတ်ဖို့ပြောတော့နူဒူကိုင်လည်းဒီကနေပြန်ထွက်ရင်လက်ထပ်မယ်လို့ပြောလိုက်တယ်အဲ့နောက်နှစ်ယောက်သားကြီးစီချောင်းကိုရှာဖို့လုပ်ကြတယ်ညရောက်တော့ဂါဘီလည်းတတရက်လာလို့မေးတော့စာခီဒီလည်းအံ့ဩသွားတယ်သူကဆက်ပြီးသူမကြောင့်စိတ်တည်ငြိမ်သွားကဆုံးဖြတ်ချက်ကောင်းနေချနိုင်ခဲ့ကြောင်းပြောပြတယ်စာခီဒီကသူ့ထပ်ပုတ်တမ်းမာကြောင်းနဲ့အတွေ့အကြုံအများကြီးမကြုံရသေးတာကြောင့်ကိုယ်အစွမ်းကိုမသိသေးတာဖြစ်နိုင်ကြောင်းပြောပြတော့သူမလည်းအံ့ဩနေခဲ့တယ်မနေ့ကျတော့စာခီဒီလည်းကျွန်းကနေထွက်မသွားနိုင်ကြောင်းနဲ့ကိုရှင်တန်နေတာကိုကိုကိုတိုင်းမဆုံးဖြတ်မယ်လို့ပြောတော့ဂန်ဂျီလည်းမိမနဲ့ကလေးတွေအတွက်ကျွန်းမနေရမရှိဘူးလို့ပြောရင်ဒါနဲ့ပိုင်တယ်ဒါပေမဲ့ဒါကစာခီဒီစီရောက်နေလို့အံ့ဩနေကလက်နဲ့ဆိုတာစစ်မြေပြင်ကနေယူလို့ရကြောင်းပြန်ပြောတော့ဂန်ဂျီလည်းတင်းနေပြီးသူ့ဒါကိုခိုးရကောင်းလားလို့ပြောရင်ပြန်ယူလိုက်ချိန်မှာရူခူရူတာကရိုက်လိုက်တော့လွင့်သွားတယ်စာခီဒီကိုလည်းမမြန်ထွက်ပြေးဖို့ပြောနေတော့ဂါဘီကကန်လိုက်တော့လွင့်သွားတယ်ရူခူကအပင်နဲ့ပြန်ပစ်တော့ရှောင်လိုက်ပေမဲ့အကောင်ကြီးရဲ့တမာမှုကိုရှိန်သွားကတိုက်ခိုက်မှုတွေကိုရှောင်ရင်အနိုင်ယူဖို့နီးကိုစဉ်းစားနေခဲ့တယ်။နင်ချူဆုနဲ့တိုက်ခိုက်ပေမဲ့မရခဲ့ဘူး။တဖက်မှာစာခီဒီလည်းဂန်ဂျီကိုကုသပေမဲ့မရတော့လို့ထွက်ပြေးဖို့ပြောပေမဲ့မတော်လို့ဂန်ဂျီလည်းနင်ဟာအလေလက်လမ်းစဉ်ကိုကျင့်သုံးသူဖြစ်ကြောင်းနဲ့သူ့ရဲ့ဓာတ်ကိုပေးရင်ရူခူရူတာကိုတပ်ပစ်ဖို့ပြောတယ်။ဂါဘီကိုရိုက်လိုက်တော့ရူဝူလည်းလက်ချောင်းပြသွားကစာခီဒီကအယိုးတွေရဲ့အဟားတွေကိုတိုက်ခိုက်ရမှာဖြစ်ကြောင်းပြောပြခြင်းနဲ့နှစ်ယောက်ပေါင်းတိုက်ခွက်ကိုစတင်တယ်။ရူဝူလည်းဗိုက်ဆာလိုအော်လိုက်တာအကုန်လုံးလမ်းကုန်ပြီးအဲ့မှာဂါဘီကိုကြိတ်တယ်။ဂါဘီလည်းဒဏ်ရာရသွားကထ
ချက်ထိုးတော့စာခီတီကတားလိုက်ရင်းနဲ့ရင်ဆိုင်လိုက်ခိုက်တယ်ဂါဘီလည်းနင်ဂျူဆုနဲ့တိုက်ခိုက်တာကိုဆက်လိုက်ကြတယ်ဒါပေမဲ့ဂါဘီရဲ့စပယ်ရီကြောင့်တော်မီလောင်ကောင်ကရူဝူလည်းမိကုံမှုန်နေလို့တက်ကုန်းရှူနေတော့အပိုင်းခံလိုက်ရတယ်ပြီးတော့သူ့ကိုလည်းဆူတောင်းပေးလိုက်တယ်နောက်တော့သူတို့လည်းအဲ့နေရာကနေထွက်ပြေးသွားကြတယ်ပြေးရင်နဲ့သူတို့လည်းကြွားတစ်ခုကိုမြင်တော့အံ့ဩသွားကြတယ
Maru Enya Gutuaga, Lan Lady Betonchen and Lupio like there. Any ama son away feed Danila go to and Oniga, through Lepian Shure. Tumagana son away go to Niga, Sven Wane Soga, Lurijala Lupuanibi, Tube Lepian Pierre. Bayon Soliga or Tumago Sasabi Bupioro, through Lan Oniga, Sanwaga, Sogani Pego Tabianguaga, Tapian Melu Pioro, Taikaibu Pianajare. Through Lashet, Taikaibi Mepian Gondualu and Oniga. ဒီပိုင်းပြီမဲ့လက်နဲ့လက်ပြစီးသွားပြီညလုံးလက်မှောက်သွားတယ်အဲ့နောက်တွင်းတဲ့ကိုပြစ်ချလိုက်ကထူမာကတတိပညာလာပြီမြင်နေရတာကိုအံ့ဩနေတယ်သူ့ကိုကိုနွယ်ပင်တွေကလာပတ်နေတော့အနာတွေကိုဖယ်ရင်ချူပဲလက်တတိရလာခဲ့တယ်တဖက်မှာတော့ကာဘီတို့ကိုတယောက်ကစောင့်ကြည့်နေတာကိုကာဘီကတွေ့တော့လိုက်ဖမ်းတယ်သူလဲခေါင်းဆောင်ကိုချွတ်လိုက်တော့ကလီမလေးဖြစ်နေကအံ့ဩနေတော့တပင်ကောင်ကရှိုင်းလိုက်တော့
ောက်ခံလိုက်ရကစကီဒီလည်းမေးစရာရှိလို့ရပ်ပါအောင်လို့ပြောတော့ရှက်သွားပြီးပြန်အလှဲ့မှာအစွမ်းနဲ့ထိုးတာကိုဂါဘီလည်းကလိုက်တာပြင်းလို့သွေးပါထွက်သွားတယ်ဂါဘီလည်းပောက်ကွဲသွားလို့နွယ်ကြိုးနဲ့ပြစ်ဖမ်းလိုက်ကကလေးမလေးလည်းရုံမရဖြစ်နေပြီးဂါဘီကဘူရှိုးနဲ့ကြည့်တော့ကလေးမကငိုတော့တယ်အမစာကီဒီလည်းကလေးကိုချော်တော့မှအငိုတိတ်သွားကယူဆုတို့လည်းတပင့်ကကိုအနိုင်တိုက်နိုင်ခဲ့တယ်။တပင့်ကြီးလည်းကလေးမကိုသူ့ကိုပေးရင်ရွာမကြီးချိုးလို့ရမယ်လို့ပြောတော့လက်ခံလိုက်ကြတယ်။အကောင်ကြီးလည်းသူ့အိမ်ကိုခေါ်သွားပြီးယူဆုနဲ့စာကီဒီလည်းရေချိုးရင်နဲ့ဖီတက်နေကအသီးတွေကိုချချွေးတော့ဆန်တာကစားချင်းလို့တေးပါယူနေပြီးအကုန်လုံးကစားနေပြီမဲ့ဂါဘီကတော့မစားဘဲနေတယ်။ဂါဘီကမသိသေးရှိလားမေးတော့ရှီချောင်းနဲ့တန်လို့ခေါ်ကြောင်းပြောပြကကန်းချီကိုအဲအီရှုရွာနေရာကိုတော့ဟိုးကျူမသိသေးကကျုံရဲ့အလဲဟိုလိုက်မှရှိနေကြောင်းပြောပြတယ်။ကာဘီလည်းတသက်ပြလို့ပြောတော့တန်ဆန်တွေနဲ့တွေ့ရင်တိသွားလိမ့်မယ်လို့ပြောပြတယ်။ကျွန်းပေါ်ရောက်လာရင်တိမာဖြစ်ပြီးတန်ဆန်တွေဟာကျွန်းပြင်ကိုထွက်သွားခဲ့မပေးကြောင်းပြောတော့ကာဘီတို့လည်းဓာတ်နဲ့ရွှဲလိုက်ကတန်ဆန်တွေကဘာလုပ်လဲလို့မေးလိုက်တယ်။တန်ဆန်တွေဟာကျွန်းရဲ့အရေးပါသူတွေဖြစ်ပြီးဆိုရှင်တွေကိုအမိန်ပေးကြောင်းနဲ့ကျွန်းပေါ်ရောက်လာသူတွေရဲ့အပြစ်ကိုစီရင်ကြောင်းရှင်းပြတယ်။အပြစ်ပေးခံရသူတွေဟာပန်းအဖြစ်မွေးဖွားသွားပြီးအရာအလုံးကနေလွတ်မြောက်သွားကထာဝရပီတိကိုခံစားနေရမှာလို့ပြောပြတယ်။ဒီနေရာကရှင်ဆန်ကျူဖြစ်ကဒီကိုရောက်လာတဲ့သူတွေဟာနတ်ဖျားတွေရဲ့လက်ထဲမှာပဲရှိကြောင်းဆက်ပြောပြတယ်။အဲနောက်မှာတော့ကာဘီလည်းရေချိုးဖို့ဝင်လာတော့ကလီမာလေးကငိုနေပြီးသူ့ရဲ့တံရတွေကိုတွေးတော့နှစ်ယောက်လုံးကအံ့ဩနေတယ်။စာခီဒီလည်းဂါဘီကိုရေချိုးပေးဖို့လုပ်ပြီးကလီမာလေးကိုလည်းရေချိုးပေးတယ်။ဂါဘီလည်းရေချိုးခြင်းနဲ့အတိတ်ကိုပြန်တွေးနေခဲ့တယ်။သူမိမကသူ့ကိုရေချိုးပေးနေခဲ့ကအဲနောက်မှာဂါဘီလည်းသူမရဲ့အမားရွတ်ကိုစပင်းနဲ့မဖုံးထားဘူးနဲ့အမားရွတ်ကသူ့တက်ဘာမှမဖြစ်ကြောင်းပြောတော့နင်ထားစီချင်ရင်လှုပ်ပေးမယ်လို့ပြောရင်းနဲ့ဝမ်းသာနေခဲ့တယ်။ဂါဘီလည်းရေချိုးပြီးတော့ကလီမာကိုအမားရွတ်ရှိလို့မရှက်ဖို့ပြောတယ်။စာကီဒီကတော့မိန်းလေးတွေအတွက်အမာရွတ်ဟာရှက်ဖို့ကောင်းကြောင်းပြောတော့ဘာမှမဆိုင်ဘူးအမာရွတ်အကြီးရှိတဲ့မိန်းမတစ်ယောက်ကသူ့အတွက်အလှဆုံးပဲလို့ပြောတော့နှစ်ယောက်လုံးအံ့ဩသွားကရုပ်ပိုင်းဆိုင်ရာကအရေးမကြီးကြောင်းပြောရင်းနဲ့ထွက်သွားတော့ကလီမာကဆွဲရင်းနဲ့အကြီးနဲ့အတိမတ်ပြုတယ်စာကီဒီလည်းဂါဘီပြောင်းလဲနေလို့ဝမ်းသာနေခဲ့တယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်